Hello မင်္ဂလာပါဒီနေ့ကတော့ Kernel lesson ရဲ့ intermediate student book ထဲကပေါ့နော် The Man Who Escaped ရဲ့ episode 6ကိုဖတ်ပြသွားမှာဖြစ်ပါတယ် The Man Who Escaped episode 6အခန်း6ပေါ့နော်စစ်နော်စစ်ကကြတော့ပြီးခဲ့သောဇာတ်လမ်းအကျဉ်းပေါ့နော် After Cook escape ကိုကထောင်ကနေပြောမှာပေါ့နော်ထွက်ပြေးလွတ်မြောက်သွားပြီးတဲ့နောက်မှာ he hid in it free all day တစ်နေ့လုံးသူကလေခွင်းတစ်ခုထဲမှာပုံခဲ့တယ် then အဲ့နောက်မှာတော့ when it got dark ဆိုတော့ကကြမောင်လာတဲ့အခါမှာလို့ပြောတာနော်မောင်လာတဲ့အခါမှာ he went into a small house in the country in the country ဆိုတာကျေးလက်ဒေသကိုပြောတာနော်အဲ့တော့ကျေးလက်ဒေသမှာရှိတဲ့အိမ်လေးတစ်လုံးတည်းကိုသူဝင်သွားခဲ့တယ် there was an old deaf lady in the house အဲ့တော့အဲ့ဒီအိမ်ထဲမှာအသက်ကြီးပေါ့နော်အသက်ကြီးနားမကြားတဲ့အမျိုးသမီးကြီးတစ်ယောက်ရှိရဲ့ she gave him food သူမကသူ့ကိုအစားတောက်ကျွေးရပေါ့နော် the young detective who arrested 4 years ago အဲ့တော့လွန်ခဲ့တဲ့4နှစ်တုန်းကကုတ်ကိုဖမ်းခဲ့တဲ့လူငယ်စုံတော့အဲ့လူငယ်စုံတော့ကဘာလို့လဲဆိုလို့ရှိရင် Baxter เนาะအဲ့ဒီ Baxter က left London by train London ကနေပြီးတော့မှယထာနဲ့ထွက်လာတယ်တဲ့ Scotland ရဲ့ orders were အဲ့တော့ Scotland ရဲ့အမိန့်ပေါ့နော် order ကဘာလဲဆိုလို့ရှိရင်တော့ find Cook immediately ကုတ်ကိုချက်ချင်းရှာရအောင်ပေါ့နော်ဒါအရင်အခန်းကြီးရဲ့အကြောင်းပေါ့နော်အရင်အခန်းတွေရဲ့အကြောင်းကို synopsis ဆိုပြီးတော့မှအတူလေးပြောပြထားတာဖြစ်ပါတယ် Okay it was a cold and miserable night အဲ့တော့အေးပြီးတော့မှဆိုးွားတယ်ပေါ့နော်ပြောချင်တာ miserable ဆိုတော့ very unhappy ပေါ့နော်ဆိုးွားတဲ့ညပေါ့ဒါအေးလုံးလုံးပေါ့နော် only a few miles away from the house Cook was in အဲ့တော့ Cook ရှိခဲ့တဲ့အိမ်ကနေပြီးတော့မှမိုင်အနည်းငယ်ပဲဝေးတဲ့နေရာမှာရှိတယ်ပေါ့နော်ရှိတဲ့ two policemen in a small village police station အဲ့တော့အရွာရဲ့ပေါ့နော်သူတို့ရဲစခန်းမှာဆိုလို့ရှိရင်ရွာသေးလေးပေါ့နော်အဲ့ရွာသေးလေးမှာဆိုလို့ရှိရင်ရဲစခန်းရှိတယ်အဲ့ရဲစခန်းကရဲ2ယောက်ကတဲ့ could hear the wind outside အဲ့တော့သူကအပြင်ဘက်ကတိုက်နေတဲ့လေတွေကိုကြားနေရတယ်လို့ပြောချင်တာနော်လေကပြင်းထန်လို့နော် one of them was a sergeant အဲ့တော့သူတို့2ယောက်ထဲကတစ်ယောက်ကတော့တက်ချက်ကြီးဖြစ်ပါတယ် the other was much younger နောက်တစ်ယောက်ကတော့ငယ်သေးတယ်ပေါ့နော် I wonder how Mrs. Bentley is အဲ့တော့ wonder ကကြတော့ဒီမှာ want to know နဲ့တူတူပဲเนาะ want to know want to know ပေါ့နော်အဲ့တော့ဒါပေမဲ့ဘာသာပြန်လို့ရှင်တော့ဘယ်လိုများနေပါလိမ့်ဆိုတဲ့အတိပုံစံနဲ့ပေါ့နော်မြန်မာလိုမျိုးဆိုရင်တော့အဲ့တော့ Mrs. Bentley များဘယ်လိုများနေပါလဲတဲ့ the sergeant asks Mrs. Bentley oh you mean that old lady whose husband died a few years ago တဲ့အဲ့တော့မင်းပြောချင်တာကတဲ့လွန်ခဲ့တဲ့နှစ်အနည်းငယ်တုန်းကသူ့ရဲ့အမျိုးသား whose husband ဆိုတာသူ့ရဲ့အဲ့ဒီအမျိုးသမီးကြီးရဲ့အမျိုးသားတည်သွားတဲ့တယောက်ကိုပြောတာလားတဲ့နော်အဲ့လိုမျိုးမေးတာthat's right ဟုတ်တယ် she's deaf you know တဲ့အဲ့တော့မင်းသိရမလားသူကနားမကြားဘူးလေတဲ့ so she never listen to the radio or watch TV တဲ့အဲ့တော့သူကရေဒီယိုလည်းနားမထောင်ဘူး TV လည်းဘယ်တော့မှမကြည့်ဘူးတဲ့ in fact တကယ်တော့ she doesn't even read the papers တဲ့အဲ့တော့သူကသတင်းစာတောင်မှမဖတ်ဘူးတဲ့တကယ်တော့ပေါ့နော် oh the young policeman said he wonder why the sergeant အဲ့တော့ he wonder ဆိုတာ he wanted to know ပဲเนาะသူသိချင်ခဲ့တယ်တဲ့ why ဘာလို့များဘာကြောင့်များ the sergeant wanted to tell him သူ့ကိုပြောချင်ခဲ့ရတာပါလိမ့်လို့ all this ဒါတွေအားလုံးကိုအဲ့တော့တဲ့အိုးဆိုပြီးတော့နေမှာ तू ကတွေးလိုက်တာပေါ့နော် तू စိတ်ထဲမှာပေါ့နော်စားချင်ကလည်းငါ့ကိုဘာတွေများလာပြောနေပါလိမ့်ဒီအကြောင်းတွေဘာလို့များလာပြောနေပါလိမ့်ဆိုပြီးတော့မှ तू ကတွေးနေရပေါ့နော် then he found out ဆိုတော့ तू သိသွားတယ်နောက်ပြီးကြတော့ तू သိသွားတယ်ပေါ့နော် why don't you go out to her place and see if she's all right အဲ့တော့သူ့စီကိုတွားပြီးတော့နေမှာ तू အဆင်ပြေလားလို့တွားကြည့်ပါလားအဲ့တော့ why don't you ဆိုလို့ရှိရင်နောက်က verb 0လိုက်တယ်ဘတ်ပါလားဆိုတဲ့အဓိပ္ပာယ်နော် why don't you eat ဆိုရင်စားပါလား why don't you try ဆိုရင်စမ်းကြည့်ပါလား why don't you go ဆိုတော့じゃသွားပါလားဒီပြ go out to her place ဆိုတော့သူ့စီကိုသွားပြီးတော့နေမှာစီကြည့်ပါလား if she's all right တဲ့သူမအဆင်ပြေလားလို့ who တဲ့ဘသူ့ကိုပြောရလဲ me ကျွန်တော်ကိုပြောရလား on a night like this ဒီလိုညကြီးမှာ
ပြောချင်တာကဒီလောက်အေးနေတဲ့အချိန်မှာဘသူ့ကိုပြောခိုင်းနေရလဲကျွန်တော်ကိုပြောခိုင်းနေရလားဒီလိုညအိမ်မှာဒီလိုမျိုးပြောတာနော် it's not far တိတ်မဝေးပါဘူးကွာတဲ့ besides ဒါအပြင်တဲ့ you've got လို့ထားတယ်နော် you've got your bike haven't you တဲ့အဲ့တော့မင်းမှာစပိန်လည်းရှိတယ်မဟုတ်လားနော် haven't you နောက်ကပါတဲ့အတွက်ကြောင့်မလို့အရင်လည်းမဝေးပါဘူးကွာတဲ့မင်းမှာပြီးတော့စပိန်လည်းရှိတယ်မဟုတ်လားလို့ပြောလိုက်တာနော်ဒါကနောက်ထပ် scene တစ်ခုဖြစ်သွားပြီပေါ့နော် Baxter got the train at a small station အဲ့တော့ဘူတာငယ်လေးမှာ Baxter ကရထားပေါ်ဆင်းလိုက်တယ်အဲ့တော့ get on get off အဲ့တော့ get on get off အဲ့ဒါကြတော့ဆင်းတာပေါ့နော်အဆင်းတက်လောက်တာ train တို့ bus တို့ဆိုလို့ရှိရင် get on နဲ့ get off နဲ့သုံးတယ်ကားတေးကားပေါ့နော်အင်စီကားဆိုလို့ရှိရင်တော့ get into နဲ့သုံးတယ်နော် get into the car ဆိုလို့ရှိရင်တော့ကားထဲကိုဝင်တာပေါ့နော်အဲ့လိုမျိုးပြောတယ် there was a detective waiting for him on the platform အဲ့တော့ platform ဆိုတဲ့နေရာမှာဇင်းကြံပေါ့နော်ဘူတာရောင်ကဇင်းကြံပေါ့နော်အဲ့တော့ဇင်းကြံပေါ်မှာတဲ့သူ့ကိုစောင့်နေတဲ့စုံတော့တယောက်ရှိတယ်တဲ့ he shook Baxter's hand အဲ့တော့ Baxter နဲ့လက်ဆွဲနှုတ်ဆက်လိုက်တယ် my name's Tom Hall တဲ့ကျွန်တော်နာမည်ကတော့ Tom Hall ဖြစ်ပါတယ် Scotland ရဲ့ phone us တော့ Scotland ရဲ့ကနေပြောမှကျွန်တော်တို့ကိုဖုန်းဆက်ပြီးတော့အကြောင်းကြားထားပါတယ် and told us ပြောထားပါတယ် to meet you here မင်းကိုဒီမှာတွေ့ဖို့ဒီမှာဆုံဖို့ဒီမှာကြိုဖို့ပေါ့နော်ပြောထားပါတယ်တဲ့ that's car waiting အဲ့တော့ကားစောင့်နေပါတယ်လို့ပြောလိုက်တယ် Baxter wasted very little time on social formalities တဲ့အဲ့တော့ very little time ဆိုတာ negative ဘက်ကိုရောက်တယ်နော်အဲ့တော့ तू ကဒီ social formality ဆိုတော့အလာဘာတလာဘာတိတ်ပြောမနေဘူးလို့ပြောချင်တာနော် code escape more than 24 hours ago အဲ့တော့ code လွတ်သွားတာ4နာရီ24နာရီကျော်သွားပြီပေါ့နော် I want to catch him before another 24 hours are up အဲ့တော့နောက်ထပ်24နာရီမပြည့်ခင်မှာငါသူ့ကိုဖမ်းမိကျင်တယ်ပေါ့နော် Horse look at Baxter for a few seconds before he answer သူမပြေခင်မှာ Baxter ကိုဟောကနေပြောမှတစ်ချက်ကြည့်လိုက်တယ်ပေါ့နော်ခဏကြည့်လိုက်တယ် a lot of us a lot of apps ဆိုငါတို့တော်တော်ငါတို့နော်ငါတို့อ่ะတဲ့ငါတို့ကဆိုသူတို့စုံတော့ပြီသူတို့ဌာနလူတို့ပြောတာနော် wonder ဆိုတာသိချင်တယ်တဲ့ why Scotland ရဲ့ Scotland ရဲ့ကဘာလို့မြန်တဲ့ Scotland ရဲ့က is so interested in this fellow coat ဆိုတဲ့ကောင်ပေါ့နော်ဒီကုန်းဆိုတဲ့ကောင်ကိုတဲ့ Scotland ရက်ကဘာလို့မြန်အဲ့လောက်ထိစိတ်ဝင်စားနေရဲဆိုတာကိုပေါ့နော် so interested in ဆိုတာအဲ့လိုမျိုးပြောတာ so interested in this fellow coat ဒီကုန်းဆိုတဲ့ကောင်ကိုဘာလို့မြန်အဲ့လောက်ထိစိတ်ဝင်စားနေရလဲလို့ငါတို့ကသိချင်နေရတဲ့ he isn't the first one to escape တဲ့အဲ့တော့ပြောချင်တာက तू ကပထမဆုံးထွက်ပြေးထောင်ကနေပြမှာထွက်ပြေးရဲ့သူမဟုတ်ဘူး another man did only about 6 months ago တဲ့အဲ့တော့တခြားတစ်ယောက်ကလည်းလွန်ခဲ့တဲ့6လလောက်တော့ထွက်ပြေးခဲ့တယ်တဲ့ but Scotland yet didn't send anyone တယောက်မှမလွတ်ခဲ့ဘူး to have us stand တဲ့အဲ့တုန်းကတော့ငါတို့ကိုကူညီဖို့တယောက်မှမလွတ်ခဲ့ပဲနဲ့ပေါ့နော်အခုမှပဲလူမျိုးဒီမှာ Baxter လိုမျိုးပေါ့နော်စုံနောက်ကိုလွတ်လိုက်တယ်ဆိုတော့ဘာလို့မြန်လွတ်ဒီလောက်စိတ်ဝင်စားနေရတယ်ဆိုပြီးသူတို့ကသိချင်တယ်လို့ပြောတာBaxter was already halfway to the car before he said anything သူနောက်ထပ်ဘာမှမပြောခင်တဲ့ Baxter ကကားစီကိုသွားတယ်လမ်းတစ်ဝက်ကိုရောက်နေပြီလို့ပြောတာเนาะအဲ့တော့ကားစောင့်နေတယ်လို့ပြောတဲ့အချိန်မှာကားစီကိုသွားနေရပေါ့အဲ့တော့ तू ကစကားတွေပြောနေတာဘာလို့မြန်ဒီလောက်စိတ်ဝင်စားနေရလဲအရင်ကလွတ်တုံးကတော့ငါတို့ကိုလာမကူညီဘူးဒီလိုမျိုးပြောနေတဲ့အချိန်မှာ Baxter ဟိုမှာလမ်းတစ်ဝက်ရောက်သွားပြီပေါ့နော် Coke isn't just an ordinary prisonerအဲ့တော့တဲ့ကုတ်ကတဲ့တကယ်တာမန်ထောင်သားမဟုတ်ဘူး he's very special တဲ့သူက special ပေါ့နော်အထူးအရေးကြီးရပေါ့နော် let's get going ဆိုတာ let's go နဲ့တူတူပဲ let's get going ဆိုတာကျတော့နည်းနည်းပိုလိုက်ဖြစ်တဲ့ပုံပေါ့နော်အဲ့တော့ let's get started တို့စာကြဆိုရင် let's start လို့မပြောဘဲနဲ့let's get started တို့ let's get going တို့ဒါလေးတွေကသုံးလို့လှတယ်ပေါ့နော် the young policeman was angry အဲ့တော့ခုနကတော့ဒီ Mrs. Vandelay ကိုတွားတယ်ပေါ့နော် young policeman ရဲတက်သားငယ်ပေါ့နော်စိတ်ဆိုးနေတဲ့ဒေါသထွက်တယ်ပေါ့နော် he was on the road now နဲ့ခုသူလမ်းပေါ်ရောက်နေ the winds were cold and blew snow into his face အဲ့တော့လေကလည်းတိုက်နေတယ်နှင်းနေရတယ်သူ့မျက်နှာကိုဖျက်တိုက်နေသူ့မျက်နှာကိုလာပြီးတော့ရိုက်နေရပေါ့နော်အဲ့တော့ that stupid sergeant he thought မိုက်လိုက်တဲ့ sergeant မိုက်လိုက်တဲ့တက်ကြက်ကြီးပေါ့နော်ပြောချင်တာwe must be one of the last station in England အဲ့တော့အင်္ဂလန်မှာရှိတဲ့ငါတို့ကနောက်ဆုံးရဲစခန်းပဲဖြစ်ရမယ်တဲ့ that stay use bike အဲ့တော့ပြောချင်တာစပိန်သုံးနဲ့အင်္ဂလန်နိုင်ငံမှာစပိန်သုံးနေသေးတဲ့နော်ရဲစခန်းတွေမှာဆိုငါတို့ပဲရှိတော့မယ်ထင်တယ်ဒီလိုမျိုးပြောတာနော် he sent me out
on a night like this အဲ့တော့ like this ဆိုတော့ကြတော့ on one ဆိုတော့ဒီလိုမျိုးစပိန်လေးနဲ့နော် on one ဆိုတာစပိန်လေးနဲ့စပိန်လေးတစ်သီးနဲ့ဒီလိုညကြီးမှာသူငါ့ကိုလွတ်ရက်တယ်ဒီလိုမျိုးပေါ့နော်သူကမြည်တွန်တောက်သိညာပေါ့ he had to get off the bike and push it up a hill အဲ့တော့သူကတောင်ပေါ်လေနော်တောင်ပေါ်လမ်းဖြစ်တဲ့အတွက်ကြောင့်မလို့သူစပိန်ပေါ်နေဆင်းရတယ်ပြီးရင်တွန်းပြီးတော့တက်ရတယ်ပေါ့နော်တောင်ပေါ်ကို it was the last hill တဲ့နောက်ဆုံးတောင်ဖြစ်ပါတယ် between the station and the old lady's house အဲ့တော့ဒီအမျိုးသမီးကြီးရဲ့အိမ်နဲ့သူတို့ရဲစခန်းရဲ့ဂျားထဲမှာရှိတဲ့နောက်ဆုံးတောင်ဖြစ်ပါတယ်တဲ့ when he got to the top of it the top of it ဆိုကြတော့တောင်ထိပ်ကိုရောက်တဲ့အခါမှာလို့ပြောတာဒီညမှာ God ကရောက်တာเนาะအဲ့တော့တောင်ထိပ်ကိုရောက်တဲ့အခါမှာတဲ့ he could see the house down below အဲ့တော့တောင်အောက်မှာရှိတဲ့เนาะတောင်ကြီးမှာရှိတဲ့အိမ်ကိုသူလမ်းပြီးတော့မြင်ရတယ်တဲ့ at the bottom of the hill เนาะတောင်ကြီးမှာရှိတဲ့အိမ်ကိုလမ်းမြင်ရတယ် just as he looked down at it အဲ့တော့သူကတဲ့အဲ့ဒီအိမ်ကိုသူလှမ်းကြည့်လိုက်တဲ့အချိန်အခိုက်အတန့်လေးမှာပဲ just เนาะ just as ဆိုတဲ့ဒီမှာ he saw a light go on အဲ့တော့ a light go on ဆိုတာပွင့်သွားတယ်เนาะမီးပွင့်သွားတယ် in one of the rooms upstairs အပေါ်ဓာတ်မှာရှိတဲ့အခန်းတွေတဲကတစ်ခုอ่ะပေါ့เนาะအပေါ်ဓာတ်ကရှိတဲ့အခန်းတွေကတစ်ခုမှာမီးပွင့်သွားတယ် stupid ဟာဆိုပြောမှာပေါ့เนาะဒါက what that's what is it အဲ့ဒါပေါ့ sending me out on a night like this အဲ့တော့ဒီလိုညအိမ်မှာငါ့ကိုလွှတ်ရက်တယ်ဆိုပြီးတော့နမသူထပ်ပြောတယ်တဲ့နော် then he got on his bike အဲ့တော့စပိန်မတက်တယ် and began to go down the hill အဲ့တော့တောင်အောက်ကိုဆင်းတယ် very fast ဆိုအမြန်ပေါ့နော် to the house အိမ်စီကိုဥတီပြောမှာပေါ့နော်သူကဆင်းသွားတယ်တဲ့ဟုတ်ပါပြီဒီထဲမှာတော့မြန်သောအားဖြင့်ကဘတ်တူးလေးနဲ့ရေးထားရပေါ့နော်အများကြီးမပြောတော့ပါဘူး get on the bike he had to get on the bike ဆိုတော့စပိန်ဘော်ကဆင်းရတယ် it was the last he ဆိုတော့ဒါ storytelling ဖြစ်တဲ့အတွက်ကြောင့်မို့လို့past tense တွေကိုစီတန်းပြောမှသုံးထားတာပေါ့နော်ဒီစကားပြောလေးတွေကလွဲလို့ပေါ့နော် okay အဲ့တော့နောက်ထပ် episode 7မှာတွေ့ပါမယ်ကျေးဇူးတင်ပါတယ်တကယ်လို့နားမလည်တာရှိရင်သိချင်တာရှိရဆိုလို့ရှိရင်လည်းပေါ့နော်မေးထားလို့ရပါတယ်